สายทะปิคุวิมาปมาดัตถะมาปิสาวิปฏิตาริโนหูทาอายังโวอัมมากังอนุตาตนีสายทะปิคุวิมาปมาดัตถะมาปิสาวิปฏิตาริโนหูทาอายังโวอัมมากังอนุตาตนีเบิกเวยะหันฌานลูตุรสินโยคีอปองโตสายทะวิปัตตนาชุบวาจะกုံโลมาปมาตัตถะเมลยอป้อสามณีไล่จะบากုံเล่นมาปิสสาวิปฏิตาริโนอหุวุฒะนองจะมาณะลุงมะตามะยามะผิดจะกုံเล่นนองดายะมณีจะกုံเล่นအယံဝောအမာကံအနုသာတနီဒါဟာတင်တို့အတွက်ငါဖရာရဲ့အဆုံးအမတော်ဖြစ်ပြီလေဒါဟာတတိပိတိုက်တွန်းတာပဲတဲ့မြတ်စွာဘုရားကိုရောမြတ်ကြီးက45ဝအတွင်းမှာအခုလိုတတိပိစကားအကျဉ်းပေါင်းများစွာမိန်ကြားတော်မူခဲ့ဘူးပါတဲ့ဘယ်လိုတတိပိသလဲလို့ဆိုတော့ဇာယထဘိခဝေဝိပဒနာရှုကြသာယထဘိက္ခဝေဝိပဿနာရှုကြလို့မာပမာတ္တထမေလျောပေါ်စပြီးမနေလိုက်ကြပါနဲ့တဲ့အဲ့ဒါလို့ဝိပဿနာမရှုဘဲနေလို့ရှင်ဘယ်လိုဖြစ်မလဲဘယ်လိုဖြစ်မလဲလို့ဆိုတော့မရှုဘဲနေလို့ရှင်နောင်တစ်ချိန်မှာနောင်တရစရာဖြစ်လာနိုင်တယ်ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကမာပစ္ဆာဝိပတိတာရိနောအဟုဝထာလို့မိန့်တော်မူတာပါအဘိဓေကတော့နောင်ကြမှနောင်တာရမနေကြနဲ့လို့ဆိုလိုရင်းပါပဲဟုတ်ပြီဝိပဿနာရှုရမယ်လို့ဆိုတော့ဘယ်ပေါ်မှရှုရပါလဲဝိပဿနာရှုရမယ်လို့ဆိုတော့ဘယ်ပေါ်မှရှုရမလဲခန္ဓာပေါ်မှရှုရပါမယ်ခန္ဓာပေါ်မှရှုရပါမယ်ဘာနဲ့ရှုရမလဲဆိုရင်ဉာဏ်နဲ့ရှုရမှာပေါ့ခန္ဓာက၅ပါးပဲยุปะขันธาวิริณะขันธาติญญะขันธาติงขาระขันธาวิญญาณะขันธาလို့ခန္ဓာက5ပါးအဲ့ဒီခန္ဓာ5ပါးတဲ့ကကြဲ့ရာတပါးပါးကိုရွေးပြီးတော့ရှုရမှာကြဲ့ရာကိုယ်စိတ်နဲ့လိုက်တဲ့တပါးပါးကိုရွေးပြီးတော့ရှုရမှာအကုန်လုံး5ပါးလုံးပြုံးရှုရမှာမဟုတ်ပါဘူးဘာနဲ့ရှုရမလဲဉာဏ်နဲ့ရှုရမှာဟုတ်တယ်အဲ့ဒီရှုတဲ့ဉာဏ်တွေက5ပါးရှိတယ်ဘသူတွေများလဲဆိုရင်တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယာမတမ္မာတတိတမ္မာသမာဓိဆိုတဲ့5ပါးဒီ5ပါးဟာမဂ်ကင်5ပါးပေါ့ရှုဉာဏ်တရားပဲလောကီမဂ်ကင်5ပါးအဲ့ဒီ5ပါးနဲ့ရှုရမှာဘယ်ပေါ်တော့ခန္ဓာပေါ်မှာခန္ဓာ5ပါးကအရှုခံခုနတုန်းကပြောတဲ့ဉာဏ်5ပါးကရှုညာခန္ဓာ5ပါးကအရှုခံဉာဏ်5ပါးကရှုညာဒီလိုဖြစ်တယ်ခန္ဓာ5ပါးကိုသစ္စာဖွဲ့ရင်ဒုက္ခသစ္စာဉာဏ်5ပါးကမေခသစ္စာခန္ဓာ5ပါးကဒုက္ခသစ္စာရှုညာများကမေခသစ္စာအဲ့ဒီခန္ဓာ5ပါးဆိုတာအလိုလိုပေါ်လာတာမဟုတ်ဘူးအကြောင်းတရားတွေကပြုပြင်လို့ပေါ်ပေါက်လာကြရတာခန္ဓာ5ပါးရှိတဲ့အ ਨੇ ပထမဆုံးဖြစ်တဲ့ယူပ္ပခန္ဓာပေါ်ပေါက်လာတာဟာကံစိတ်ဥတ္တအာဟာရဆိုတဲ့အကြောင်းတရား၄ရပ်ကပြုပြင်လို့ပေါ်ပေါက်လာရတာကြံတဲ့ဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတဲ့နာမ်ခန္ဓာ၄ပါးကြတော့အာယုန်နဲ့ဓာရကပြုပြင်လို့ပေါ်ပေါက်ပြီးတော့လာကြရတာဒီတော့ခန္ဓာ5ပါးလုံးဟာသူများကပြုပြင်လို့ကိုယ်ကဖြစ်လာရတာဆိုတော့အပြုအပြင်ခံရတဲ့တရားတွေခန္ဓာ5ပါးလုံးဟာအပြုအပြင်ခံရတဲ့တရားတွေဒါကိုစာလိုပြောတော့သင်္ခါရတရား
สังขาระสระอายุอเปลี่ยนขันยาเดตยาหลุดที่หลุดที่เบียบาดเดอะกูขันนางาบาลงว่าอายุอเปลี่ยนขันยาเดเบกะปิ้วเปลี่ยนได้เดอจังเดียรวยชีเดไอ้จังเดียรวยก็ปิ้วเปลี่ยนไล่หลุดบ่พ่อปิ้วลาจายาดาสุดอขันนางาบาลงว่าอายุอเปลี่ยนขันยาเดตยาดากูสาลูเบียวดอสังขาระตยาสังขาระตยาสิงคาราสุราจะขาดลีจารอบิวเปลี่ยนจัดเจนนิยามาตุนาอากูดีนิยามาจารอบิวเปลี่ยนขันยาเรนิยามาตุนเนอบิวเปลี่ยนขันยาเรตยาดุยกูสิงคาราตยาดีมาส่วนขันนางาบาลงหาอบิวเปลี่ยนขันยาเรตยาดุยบ่กันเตอุดูอาหาระสุดจังเตียลีบาเยอายุเยดวายาเยสุดจังเตียดุยเยအဲ့ဒီအကြောင်းတရားတွေကပြုပြင်လိုက်လို့ပေါ်ပေါက်ပြီးတော့လာကြရတဲ့တရားတွေဆိုတော့သူများပြုပြင်လို့ပေါ်ပေါက်လာရတဲ့တရားတွေတကြောင်သင်္ခါရတရားတွေလို့ခေါ်ပါတယ်အဲ့ဒီသင်္ခါရတရားတွေဟာမမြဲကြပါဘူးအဲ့ဒီသင်္ခါရတရားခန္ဓာ၅ပါးအကုန်လုံးမမြဲကြပါဘူးအဲ့ဒါကိုမြတ်စွာဘုရားကတပ်ပေသင်္ခါရအနိစ္စလို့ဟောတော်မူပါတယ်တပ်ပြီသင်္ခါရသင်္ခါရတရားတွေအကုန်လုံးအနိစ္စမမြဲကြဘူးသင်္ခါရတရားတွေအကုန်လုံးဆိုတော့ခန္ဓာ၅ပါးအကုန်လုံးမမြဲကြဘူးလို့ဘုရားကိုယ်တော်မြတ်ကြီးပြောတယ်သင်္ခါရတရားတွေအကုန်လုံးမမြဲကြဘူးလို့ဆိုပါတယ်ဒီတော့ဒီတပ်ပြီသင်္ခါရအနိစ္စဆိုတဲ့စာပိတ်ကဘာပြသလဲဆိုရင်အရှုခံတရားတွေကိုဖော်ပြတာတပ်ပြီသင်္ခါရသင်္ခါရတရားတွေအကုန်လုံး၊ဘဝခန္ဓာ၅ပါးအကုန်လုံးအနိစ္စမမြဲကြဘူးဒီစကားရက်တွေကဘာကိုပြောတယ်လဲဆိုရင်အရှုခံတရားတွေကိုပြောတာအရှုခံတရားတွေဖော်ပြတာအရှုခံရမယ့်ဘက်ကတရားတွေဟာခန္ဓာ၅ပါးလို့ပြောတာအဲ့ဒီအရှုခံတရားတွေဟာမမြဲကြပါဘူးတဲ့ဒါပြောနေပြီတပ္ပိသင်္ခါရအနိစ္စာတိယတာပညာယပတ္တိအဲ့ဒီမမြဲတဲ့သင်္ခါရသဘောတရားတွေကိုပညာဉာဏ်ဖြင့်ရှု၏ဒီယတာပညာယပတ္တိဆိုတာကရှုဉာဏ်တရားတွေကိုဖော်ပြတာပညာယဉာဏ်ပညာဖြင့်ပညာယဝိပဿနာဉာဏ်ပညာဖြင့်ပတ္တိရှုဤဤဤဆိုတာရှုဉာဏ်တရားတွေကိုပြောတာအဲ့ဒီမှာကိုပဲအရှုခံတရားနဲ့ရှုဉာဏ်များပထမစာပိတ်ကအရှုခံတရားတွေကိုပြောတယ်ဒုတိယစာပိတ်ကရှုဉာဏ်တရားများကိုပြောတာယတာပညာယပတ္တိပညာဉာဏ်ဖြင့်တိုင်းပြီးတော့ကြည့်ပေးပါတဲ့ဉာဏ်ပညာဖြင့်အရှုခံတရားတွေပေါ်မှာစိုက်ကြည့်ပြီးပါတဲ့အဲ့ဒါလိုကြည့်လိုက်တဲ့အခါမှာယထာအကျင့်အခါ၌ပညာယဝိပဿနာဉာဏ်ပညာဖြင့်ပတ္တိဖြစ်ပျက်တွေကိုတွေ့ဤကိုအရှုခံတရားခန္ဓာ၅ပါးအဲ့ဒီထဲကကြည့်ရတပါးပါးကိုရွေ့ပြီးတော့ဉာဏ်ပညာနဲ့ကြည့်လိုက်တဲ့အခါအဖြစ်အပျက်ကလေးတွေတွေ့လာပါလိမ့်မယ်ဒါပြောတာပတ္တိအဖြစ်အပျက်ကလေးတွေကိုတွေ့ဤသမာဓိထူထောင်ပြီးတော့ခန္ဓာပေါ်မှာပညာနဲ့သာစိုက်ရှိနေသမ်းပါဖြစ်ပျက်ကလေးတွေကိုတွေ့လာမှာပဲစိုက်ရတာကြည့်နေသမ်းပါအရှုခံတရားတွေပေါ်မှာရှုဉဏ်လေးများနဲ့စိုက်ပြီးတော့သာကြည့်နေဖြစ်ပျက်ကလေးတွေတွေ့လာမယ်ခန္ဓာကိုယ်ကြီးကမြဲမှမမြဲပဲအဲ့ဒါကိုစိုက်ပြီးတော့ကြည့်တော့မမြဲတာကိုတွေ့လာရမှာပေါ့ဉာဏ်နဲ့သာတိုက်ကြည့်နေသမ်းပါမမြဲတာတွေ့လာရမှာပဲအဲ့ဒီမမြဲတဲ့ခန္ဓာကိုယ်ဖောက်ပြန်တဲ့ခန္ဓာကိုယ်ကြီးလို့ဆိုတော့ဖောက်ပြန်တာဟာဘယ်လိုလဲမမြဲတဲ့သဘောတရားကလေးတွေတွေ့လာမယ်ဖောက်ပြန်တဲ့သဘောတရားကလေးတွေတွေ့လာမယ်ဆိုတာဘယ်လိုဟာလဲတိုက်တာကြည့်နေသမ်းပါခုနာကယာဒီနာကနာခုနာကကျင်းဒီနာကကြိုက်ခုနာကခဲဒီနာကညောင်းအဲ့ဒါလိုအစရှိတဲ့ပြင်ဖောက်ပြမှုကလေးတွေပြလာပါအဲ့ဒီပြလာတာကိုတွေ့လာရမှာဧကမုတ်ချတွေ့လာရမှာပဲ
ขานาจีก็ดีตบอลิดีปะลามาเวปะลามาเวชุเรคาจะรอขานา5บาจีลงปอกูปิ้งพี่ชูอ่ะมาไม่หอบกู5บาลงปอปิ้งพี่ชูอ่ะมาไม่หอบปากูตะคุกูยื้อชูอ่ะมากูเนี่ยไจ้แต่ขานายื้อชูอ่ะมายกเนี่ยไล่แต่ตัวยกอยู่เป็นขานากูยื้อชูเวรณาเนี่ยไล่แต่ตัวเวรณะขันธาชุปัญญาไจ้แต่ตัวปัญญาขันธาชุติงคาระขันธาไจ้แต่ตัวติงคาระขันธาชุสิทธิ์ไจ้แต่ตัววิญญาณเนี่ยขันธาชุไอ้ตัวทุกข์กูอุบมาย้วยชุอ่ะมาอสุกังเบกะตะบาขันธา5บาเรก็ไจ้ยาตะบาบาชุญัญเบกะတော့5บา5บาอเมญนี่มั้ยตัมมาทิฏฐิตัมมาติงคัปปะตัมมาวายามะตัมมาตติตัมมาสมาธิเอตโลชุได้คามาขันธากะปะดาโกเมญลายาบะเล่มเบนี้เนี่ยมันจะเมญลามาบะเป้ยยุชุได้ตูกะยุเยผ่องปั่นหมู่โกเมญลาเล่มยุเตียะเนี่ยไม่เมยเป้ตะพั่วพั่วตะเด้ๆอะติอะหองจองด้วยผ่องปั่นนี่ดาดิโกตุ่ยลาบะเป้ทีรอยุชุได้ตูกะยุคกูไม่เห็นတော့กูเปียงด้วยผ่องปัญญาที่กูมีนลายาบาเลยยุคกูတွေ့နေုံแน่တော့เพียงชูยาไม่ยกได้ပါဘူးยุคกูไม่တွေ့ပဲยุคเยเปียงด้วยผ่องปัญญาတွေကိုတွေ့ลายาเลยဒီအစ်င့်ရောက်มาအမှန်ပါအပြောင်းလွဲဖြစ်လာတာဒီကိုမြင်လာတဲ့အစ်င့်ရောက်มาခန္ဓာကိုကပြတယ်လို့ဆိုတိုင်းပါတယ်โยโย่ขันธ์5ကိုမြင်နေယုံနေတော့ဖြင့်ဝိပဿနာမဟုတ်သေးပါဘူးဒါကြောင့်ခန္ဓာ5ပါးနဲ့ယုတ်ယူတဲ့သူကယုတ်ကိုတွေ့နေယုံနေမလုံလောက်သေးဘူးယုတ်ရဲ့အဖြစ်အပျက်အပြောင်းအလဲပေါက်ပြန်နေတာဒီကိုမြင်လာတဲ့အစဉ်ရောက်မှဒါခန္ဓာကကြတာကိုမြင်တယ်လို့ဆိုနိုင်ပါတယ်အလားတူပဲဝေဒနာရှုတဲ့သူကလည်းဒီအတိုင်းပဲเวทนาดิกุขันธาเเม่ทุกขเวทนาทุกขเวทนาอุปิขาเวทนาทีเวทนาတွေ့နေုံနဲ့တော့ဖြင့်မပြီးသေးပါဘူးဒါကတော့ဖြင့်တွေ့နိုင်တာပေါ့ညောင်းနေညာတယ်ကြိုက်တယ်ခဲတယ်အောင့်နေအင်းတယ်ဆိုတော့မတက်တာတဲ့ဒုက္ခဝေဒနာသို့မဟုတ်မညောင်းမကြိုက်မခဲဘူးဆိုတဲ့ဒုက္ခဝေဒနာဒါကမြင်လွယ်ပါတယ်ญาအလယ်လဥပိခာဝေဒနာသိနိုင်ပါတယ်အဲ့ဒီဝေဒနာကိုတွေ့နေုံနဲ့တော့ဖြင့်ဝိပဿနာမဟုတ်သေးပါဘူးဒီတိချာချာတိုက်ကြည့်တော့ဒီဝေဒနာတွေဟာမတည်မြဲပဲအစ်အဟောင်းပြောင်းလဲဖောက်ပြန်ပြီးတော့နေကြတာအဲ့ဒါဒီကိုတွေ့လာရပါလိမ့်မယ်ဒါကြောင့်မလို့ဝေဒနာရှုတဲ့သူကလည်းပဲဝေဒနာကိုမြင်နေုံနဲ့မပြီးသေးဘူးမလုံလောက်သေးဘူးဝေဒနာရဲ့အဖြစ်အပျက်တွေအပြောင်းအလဲတွေကိုမြင်လာတဲ့အချိန်ရောက်မှဒါခန္ဓာကကြတာကိုမြင်တယ်လို့ဆိုနိုင်ပါတယ်ဒီကြမှာဝိပဿနာပါဝေဒနာကိုတွေ့နေုံနဲ့ဝိပဿနာမဟုတ်သေးပါဘူးเวทนาရဲ့အဖြစ်အပျက်အပြောင်းအလဲကိုမြင်လာတဲ့အချိန်ရောက်မှဝိပဿနာဒါကြောင့်ယုတ်ရှုတဲ့သူကယုတ်ရဲ့အဖြစ်အပျက်အပြောင်းအလဲတွေကိုမြင်ပါစေဝေဒနာရှုတဲ့သူကဝေဒနာရဲ့အဖြစ်အပျက်အပြောင်းအလဲတွေကိုမြင်ပါစေရှင်းသွားမယ်နောက်တစ်ခုသင်ညက်ခန္ဓာကြည့်ရင်လည်းသင်ညက်ခန္ဓာရှုနိုင်ပါတယ်ဒီသင်ညာရှုပြန်တော့လည်းသင်ညာတွေ့နေုံနဲ့မပြီးသေးဘူးသင်ညာရဲ့အဖြစ်အပျက်အပြောင်းအလဲကိုတွေ့လာမှာဒီကြမှာတောင်းကြည့်တယ်နောက်တစ်ခုသင်္ခါရခန္ဓာရှုတဲ့သူကလည်းကြည့်ရရှုသင်္ခါရသဘောတရားတွေတွေ့နေုံနဲ့ဝိပဿနာမဟုတ်သေးပါဘူးအဲ့ဒီကိုရှုတဲ့သင်္ခါရတရားတို့ရဲ့မမြဲပဲအစ်အောင်ပြောင်းလဲဖောက်ပြန်နေတာကိုမြင်လာတဲ့အချိန်ရောက်မှဝိပဿနာခေါ်ပါတယ်စိတ်ကြိုက်တဲ့သူကလည်းစိတ်ရှုပေါ့စိတ်ရှုတော့ဝိညာဉ်နဲ့ခန္ဓာခေါ်တာပေါ့အဲ့ဒီစိတ်ရှုတဲ့သူကလည်းပဲစိတ်ကိုတွေ့နေုံနဲ့တော့ဝိပဿနာမခေါ်ပါဘူးဥပမာလောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်အိတ်တာစိတ်မစ္စရိယစိတ်ဒီသဘောကလေးတွေသိနေုံနဲ့တော့ဖြင့်ဝိပဿနာအဖြစ်မရောက်သေးပါဘူးစိတ်ကိုတွေ့နေုံနဲ့တော့ဖြင့်မပြီးသေးပါဘူးအဲ့ဒါတွေကရှုစရာကိုတွေ့နေုံပဲရှိပါသေးတယ်မလုံလောက်သေးပါဘူးဘယ်အဆင့်ရောက်မှလဲစိတ်ရဲ့အဖြစ်အပျက်အပြောင်းအလွဲဖောက်ပြန်နေတာဒီကိုမြင်လာတဲ့အဆင့်ရောက်မှဝိပဿနာဖြစ်ပါတယ်ခန္ဓာကပြတာကိုမြင်တယ်လို့ဆိုနိုင်ပါတယ်ဒါကိုပေါင်းပြောမယ်ဆိုရင်ခန္ဓာ5ပါးကအရှုခံတရားအဲ့ဒီခန္ဓာ5ပါးကြီးကိုတွေ့နေုံနဲ့မပြီးသေးဘူးခန္ဓာ5ပါးရဲ့အဖြစ်အပျက်အပြောင်းအလဲကိုတွေ့လာတဲ့အချိန်ရောက်မှဝိပဿနာခေါ်တာပါဒါကြောင့်အပြောင်းအလဲအဖောက်ပြန်ကလေးတွေကိုမြင်သိတဲ့အောင်ရှုရမှာ
เอตโลอสุขันตยาติงคาระเมียโกชุญญะเมียเนชุเดอคามาตะคาตะลีอสุขันตยาฤกะมะทินชาผู้ဖြစ်နေပါလိမ့်မယ်เอตโลอสุขันตยาฤกะปะดาโกทินินชาชาญันเดมะတွေ့ผู้ဖြစ်နေလို့ရှိယံบ่หลุ้มเลยมูละไอ้เหล่าโกเป้เปลี่ยนกัดพี่รออานาปานะหลุ้มนี่บ่าเด้วินลีติถั่วลีติขันธ์ายีก็တော့ปะတော့ปะနေတာပဲปะပဲမယ်လို့ทีนึงช้าๆညံเนี่ยไม่တွေ့ဘူးဆိုလို့ရှိရဲ့ตมาธิปันถูถองเนี่ยอเนเนี่ยมูละไอ้เหล่าวินลีผิดอ๋องสิทธิ์เดวินลีผิดอ๋องหลุดเดสิทธิ์ถั่วลีผิดอ๋องหลุดเดสิทธิ์ถ้าโกเป้เปลี่ยนพี่တော့จีอานาปานะเปลี่ยนหลุดนี่วินลีติถั่วลีติมูละเนี่ยပဲเปลี่ยนถ่ายอโลโลအဲ့ဒါလိုလှုပ်လိုက်တဲ့အခါစိတ်ကလေးတွေငြိမ်းပြီးတမာရီတီလာမှာပေါ့တမာရီတီလာလို့ရှိရင်ညံဝင်လာပြီဝင်လာရင်အဲ့ဒီညံနဲ့ညင်ပြီမမြင်တဲ့အခါမမြင်တဲ့အခါမှာခန္ဓာကိုယ်ကချင်းချင်းရှားရှားပြတဲ့အခါပြလို့မမြင်တဲ့အခါမျိုးမှာအခုလိုအိမ်တယ်ပြန်ပြန်ကပ်ရမှာပြပြီဆိုရင်တော့အဲ့ဒီပြတဲ့ဥစ္စာကိုညံနဲ့ကြည်ယတအကျင်အခါ၌ယတအကျဉ်ခန္ဓာကိုယ်ကအနိစ္စပြတဲ့အခါ၌ပညာယဝိပဿနာဉာဏ်ပညာဖြင့်ပတ္တိမလွတ်အောင်ကြည့်ပေမိအောင်ဖန်ပေရှုပေအဲ့ဒါလို့ပညာနဲ့အကျဉ်ဖန်များစွာကြည်ကြရမှာအရှုခံတရားပေါ်မှာရှုဉာဏ်များနဲ့အကျဉ်ဖန်များစွာကြည်ရမှာဘယ်လောက်ကြာအောင်ကြည်ရမလဲလို့ဆိုတော့อถนิพพานติทุกข์เด้ญีงวยลาติได้อ่องจี้ไปได้มั้ยอถนิพพานติทุกข์ตุอเส็งกะลีไต่ปะท่าดาญีงวยลาติได้อ่องจี้พามาสว่าอสุขันธ์เตยาธิก็มาชุญญานะเนี่ยจี้ไปบาอถโทสุจี้พามาสว่าชุโดอคาတွင်ทุกข์ติงคาระเตยาไม่แย่เดทุกข์ทิสสาเตยาธิอบอ၌နိဗ္ဗာန်တည်းညီငွေလာတော့ဤဖြစ်ပျက်တွေကိုရှုပါများပြီးတော့လာလို့ရှိရင်ညီငွေလာပါမယ်တဲ့ဒါဖြစ်တင်ကလေးကိုပြတာပဲစောစောပိုင်းမှာဖြစ်ပျက်မြင်အောင်ရှုရမယ်အလယ်ပိုင်းကျတော့ဖြစ်ပျက်တွေမုန်းလာရမယ်မုန်းလာအောင်ရှုရမယ်လို့အစဉ်ကလေးပြတာပဲတရားရှုတဲ့ပုဂ္ဂိုလ်တွေဖြစ်လာရမယ်အစီအစဉ်ကလေးကိုဘုရားကိုယ်တော်မြတ်ကြီးကဟောမိန်တာပဲยิ้งวยลาติไตอ๋องชูบายิ้งวยเด้สระใสเป็ดตาบ่ฮู้บ่กูเด้ใสเน็ดตาแลบ่ฮู้บ่กูใสกะจี้จี้ลินลินมาเบ้เด้โหร้องก็တော့น้ามะเลเกนน้องมาดียุคดีนานด้วยอบมาต่วยตาแก่เด้คินมินแก่เด้เมม้อแก่เด้อะคูတော့ญานแน่จี้ดุอภิเป็ดด้วยจี้เมียนลาเด้คาจะတော့ต่วยตาเสียบ่ฮู้บ่เบ้กะล่ะခင်မင်းစရာမဟုတ်ပါပဲကလားမျက်နှုတ်စရာမဟုတ်ပါပဲကလားလို့သိလာတာဖြစ်ပျက်တွေပဲလက်သတ်တတ်တော်တွေ့တာစရာမဟုတ်ပါပဲကလားအမှန်တန်သိလာတော့ဖြစ်ပျက်တွေပဲယုံ난တွေကအဖြစ်ပျက်တွေပဲပြောင်းလဲနေတာပဲအဲ့ဒါလို့အမှန်တန်သိလာလို့ငင်းငွေလာတာတွေ့တာစရာမဟုတ်ပါပဲကလားလို့သိလာတာဒါဟာဉာဏ်ကြီးကြီးလင်းလင်းနဲ့သိလာတာပါပဲအဲ့ဒါလို့ညီငွေလာတဲ့အချင်းရောက်အောင်ရှူပါညီငွေလာလည်းပဲဆက်ရှူညီငွေလာနဲ့ဆက်ရှူပို၍ကောင်းလာတဲ့အချင်းမြင်လာတဲ့အဲ့ဒါလို့နဲ့ဝေတန်တန်နဲ့ဆက်ရှူဆက်ရှူဆက်ရှူရှူပါများလာတော့တဖြည်းဖြည်းညံအားကောင်းလာမယ်ညံတွေရင့်လာပါမယ်ဝေတန်တန်နဲ့သာဆက်ရှူပါအဲ့ဒါလို့ရှူလာတဲ့အခါမှာညံတွေရင့်တန်လာပါလိမ့်မယ်တဖြည်းဖြည်းမက်အစ်စ်ရဖို့နီးကလာပါလိမ့်မယ်ဒီလိုလုပ်နေတာဟာမဲ့အစ်စ်အမှန်ရဖို့အတွက်လမ်းမှန်ပဲဣဒမေဂောဝိတုတ္တိယတဲ့ဣဒဣသောဣလံစင်တိဝိတုတ္တိယကိလေသာစင်ကြဲတဲ့နိဗ္ဗာန်ကိုရဖို့အကျိုးမှာမေဂောလမ်းဖြောင်းလမ်းမှန်ပေသည်ဒီလမ်းစဉ်ဟာမဲ့အစ်စ်ရဖို့အတွက်လမ်းမှန်ပါပဲတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့မက်ကောလမ်းမှန်ပြီပဲနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့မက်စ်ပေါ်လာနိုင်တယ်တဲ့လောကုတ္တရာမက်ပေါ်လာနိုင်တယ်လို့ပြောတာပေါ့စောစောတုန်းကဖြစ်ပျက်တွေမြင်ဖြစ်ပျက်တွေမုန်းဆိုတော့ကလောကီမက်အဲ့ဒီလောကီမက်ကိုအထထ
พามาคุลูกว่านิราหะเมตติโบลาปุยาเมโกลัมช่องลัมมันเบเอ็ดลุยินเจลาเมียนเตลาเลเซชุเซชุนาวดอตะพีพีญาหาเจตันเจตันปิดอเมตติสุราวนลาปิดอนิพพานโกเมหมอปิไนเดอะแท้ยောက်ลาบาเมเตดีมาดีเนียมิมามิไลดาเมญีกาเมลุอะศีนากะเถ็งกะผีจาถาเดอคังเลตะคูหีบาเดมิไลดาเมญีกาเตยอะลุอะทุฏเตปุคคูรีเบลุเมวนลาตะเลพะยาเบลุกูเปียงตวาดาเลพะยาสุราเนปัดเตปิโดยะหันดาอะศีมะอะศีนากะเถ็งมะทีกะผีจาบาเดเป็นเนผีจาถาตรงสรตัตตะตันสิทธังอัปราปรังมนติกรโตឧបาทังอติกมิตวาอนุปาทังอัคคมติอัปราปรังตะเปียงเปียงเปียงวาอภัมปันอถัตถะมนติกรโตณလုံးทวินโตโยตัตตะทุโยคีปุคคุอิตันสิทธังทุสิทธิวาทุสิทธิเนရှင်เดญาณปัญญาติឧបาทังอติกมิตวาอภิกโกจ่อล้วนอยู่อนุปาทังอัคคมติมะผิดมะเป็ดแต่เน่เป็ดสุตะวันตวาดออีซอซอไปมาโยคีปุคคูหาโกชุณีเตอชุขันเตยาบอมาอภิเป็ดฤเมญณีเตอภิเป็ดฤโกโกญันเนเมญปิรณีเตညာငါလောကီမကင်ငါပါဒါနဲ့မြင်နေတယ်နောက်ဆက်ရှုပြန်တော့အဖြစ်အပျက်တွေမုံလာတယ်ဒါလည်းငါပါပဲညာငါပါနဲ့မကင်ငါပါနဲ့မြင်နေခြင်းပဲမုံနေခြင်းပဲဆက်ရှုဆက်ရှုဆက်ရှုရှုပါများလာတဲ့ခါကျတော့နောက်ဆုံးဥပါဒံအတိတ်ကမိတ်တဝါဖြတ်ခနဲ့အဖြစ်အပျက်တွေမြင်နေရာကအဖြစ်အပျက်တွေကိုကျော်လွန်ပြီးတော့อนุปาทังอัคคมติไม่ผิดไม่เป็ดแต่เป็ดกูตะวันว่าเดไม่ผิดไม่เป็ดแต่เป็ดกูญาณก็แห่ตัวดิดิโลอศีนากะเถ็งมติเมฆก็ผีจาบาเดไม่ผิดไม่เป็ดแต่เป็ดกูญาณก็ตะวันตัวบาเดแห่ตัวบาเดอะตะตรงก็တော့อผิดเป็ดด้วยเป็ดกูญาณก็ยินดีดาแห่นี่ดาဖြတ်ခနေညာကယင့်လာတော့ဒီညာဟာမဖြစ်မပျက်တဲ့ဘက်ကိုလဲသွားတယ်ဒီတော့ခန္ဓာကိုယ်ကြီးဘေးကနေကြည့်ရင်တော့ငုတ်တုတ်ကြီးထိုင်နေတာမြင်နေရတာပဲငုတ်တုတ်ကြီးရှိနေတယ်ခန္ဓာကြီးမှာရှိနေလို့ရှိရင်စက္ကမလမိနစ်မလတလဇာသူ့ဟာသူဖြစ်ပြက်နေမဲ့သူကလည်းဖြစ်ပြက်နေမှာပဲအဲ့ဒီဖြစ်ပြက်နေတာကိုစောစောပိုင်းတော့သူ့ညာအားရှိတဲ့လောက်ဒီလောက်ပဲမြင်ရတာဆိုတော့ဒီအဖြစ်ပြက်တွေကိုညာနဲ့မြင်နေပါတယ်တဲ့မကင်ငါးပါးနဲ့မြင်နေပါတယ်အဲ့လိုမြင်နေရင်မြင်နေရင်ကနောက်ဆုံးဖြတ်ခနဲ့ဖြစ်ပျက်တွေအဖြစ်အပျက်တွေကိုမမြင်တော့ဘူးသူ့ကိုတွန်းခွာလိုက်သလိုဖြစ်ပြီးတော့ဉာဏ်ကမဖြစ်မပျက်တာဘက်ကိုလဲနေတယ်မဖြစ်မပျက်တာနဲ့တဲနေပါတယ်တဲ့ဖြစ်တာကတော့သူ့ဟာသူဖြစ်ပျက်နေမှာပဲဘေးကနေကြည့်ဟိုမှာငုတ်တုတ်ကြီးထိုင်နေတာခန္ဓာရှိတယ်ခန္ဓာကြီးတစ်ခုလုံးပျောက်သွားတာမဟုတ်ဘူးအဲ့ဒီခန္ဓာကြီးမှာရှိရင်သူ့ဟာသူစက္ကမလားမိနစ်မလားတလဇဖြစ်ပြက်နေမှာပဲသို့တော့ညာကအဲ့ဒီဘက်ကိုမလှဲ့ဘူးအဲ့ဒီဘက်ကိုအာယုံမပြုဘူးမဖြစ်မပြက်တဲ့ဘက်ကိုလှဲ့ပြီးတော့မဖြစ်မပြက်တာဘက်ကိုအာယုံပြုနေတယ်အဲ့ဒီမဖြစ်မပြက်တာဆိုတာဘာလဲသိကြည့်တော့និရောဓသစ္စာစောစောတုန်းကဖြစ်ပြက်နေတာကဒုက္ခသစ္စာအခုမဖြစ်မပြက်ပဲနေတဲ့သဘောကនិရောဓသစ္စာအဲ့ဒါပဲကိုညာကလဲ့နေတယ်ဒီတော့ညာဟာនិရောဓသစ္စာနဲ့တဲ့နေတယ်လို့ပြောရပါမယ်និရောဓသစ္စာကအဲသူကအဲအာယုအဲ့ဒီပဲတဲ့ပြီးတော့နေတဲ့ညာကအာရမဏိကခေါ်တာပေါ့အဲအဖြစ်ပြက်တွေရှိပြီမယ်လို့အဖြစ်ပြက်တွေဒုက္ခသစ္စာတက်ကိုညာကမလှဲ့ဘူးမဖြစ်မပြက်တဲ့និရောဓသစ္စာတက်ကိုညာကလှဲ့နေတယ်ဒီခါကျတော့ညာက၅ပါးတဲ့မကတော့ဘူး၈ပါးတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝသီလမဲ့ကင်၃ပါးပါဝင်လာပြီးတော့၈ပါးအဲ့ဒီ၈ပါးနဲ့မဖြစ်မပြက်တာနဲ့တဲ့နေတယ်
ซอซอรงางาบาเนี่ยผิดตาผิดตาเนี่ยเตะผิดตาผิดตาผิดเตะผิดเตะทุกข์ทิศาเนี่ยโลกิมะเกงาบาเนี่ยเตะอะคูไม่ผิดไม่ผิดเตนิโรธทิศาเนี่ยโลกุตตะมะเกง10บาเนี่ยเตะตาเด้อะดุเตะตาชินเนี่ยอะชินนากะเตมติญะกะผิดจ้าบาเด้อเออดูปฐมาสงฆ์ตะเฉยไม่ผิดไม่ผิดแต่หากูมีไล่ตาแม่ญานผิดญินจิ้นเบ้แม่ญานปี้ลุษิญพูญานဆိုပြီးတော့แม่ปี้พูเสร็จลาပြီးတော့ปฐมาสงฆ์ตะเฉยไอ้นี่แม่พูတို့ဖြင့်မผิดไม่ผิดแต่นิพพานကိုမျက်မှောက်ပြုလိုက်တာဟာသောတာပန်ဖြစ်သွားခြင်းပဲအယံဝုစတိမဟာရာဇနိဗ္ဗာန်တစ္စီကရောတိတိနိဗ္ဗာန်ကိုမျက်မှောက်ပြုတယ်ဆိုတာဒါပဲမင်းကြီးလို့ဒီလိုဖြည့်ရှင်းပြပါတယ်ဒီတော့ကိုယ့်အလုပ်ကိုလုံယုံပဲသူ့တဘာဝကရင့်ကျက်ရင်လာမှာကိုယ့်တာဝန်ကအရှုခံတရားတစ်ခုခုပေါ်မှာကိုယ့်ရှုညာများနဲ့ရှုနေုံပဲရှုနေလို့ရှိရင်အဖြစ်အပျက်တွေမြင်လာမယ်ပထမပိုင်းအနေနဲ့ဒီလိုဆိုရင်ဝိသပါတော့လက်မောင်းခတ်တော့အဖြစ်အပျက်တွေမြင်လာလမ်းမှာရောက်ပြီးလမ်းပေါ်ရောက်ပြီးမှန်ပြီးရှေ့ဆက်ကြိုးစားဖြစ်ဖြစ်တည်ရင်လည်းဆက်ကြိုးစားကြိုးစားပါများလာတော့အလေပိုင်းအနေနဲ့ဖြစ်ပျက်တွေအပေါ်မှာမုန်းလာပါလိမ့်မယ်မုန်းလာလဲဆက်ရှူရင်ရှူနေနောက်ဆုံးကြတော့ညာအားကောင်းပြီးတော့ဖြစ်ပျက်ဆုံးသွားတာကိုမြင်ပါလိမ့်မယ်အဖြစ်ပျက်တွေကိုကြော်လွှား၍ဥပါဒံအတိတ်ကမိတ်ွာအဖြစ်ပျက်တွေကိုကြော်လွှား၍အနုပါဒံအောက်ကမတိမဖြစ်မပျက်တဲ့နေသေးသူတက်ဝင်သွားတော့ဤညာကအဖြစ်ပျက်တွေကိုတွန့်ခွာပြီးတော့မဖြစ်မပျက်တဲ့ဘက်ကိုညာကလှည့်သွားတယ်ဒီလိုဆိုပါတယ်ဒါဟာနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းပဲမဖြစ်မပျက်တဲ့နိဗ္ဗာန်ဓာတ်ကိုမဲ့ညာဖြင့်လောကုတ္တရာမဲ့ညာဖြင့်မျက်မှောက်ပြုခြင်းပဲလို့ဒီလိုဖြည့်ရှင်းပြပါတယ်ဒါလမ်းစဉ်ပဲဒီဤစဉ်တိုင်းဖြစ်လာပါဒါကြောင့်ကိုစီကိုကဒီအစဉ်တိုင်းအောင်မြင်ကြသည့်တိုင်အောင်ကြိုးစားကြပါလို့တိုက်တွန်းပါတယ်